မင်္ဂလာပါကျွန်တော်လောနီဆန်းလာပါကျွန်တော်ဆရာမောင်ဝင်းနိုင်လိုရေးမရသောဆင်းရဲဆိုရက်ဝတ္ထုလက်လေးကိုဖတ်ပြနေတာဒီကနေ့အပိုင်းလေးစသိမ့်ပိုင်းပါ55တော်ထက်ထက်မောတလက်လက်ပတိန်ငဖဲနောက်နေ့မှာမကွေးကနေမင်းဘူးဘက်ကူခဲ့တယ်မနေ့စောစောအေယာဝတီကလွမ်းစရာကြီးတငိမ့်ငိမ့်စီစင်စဲV8 ကောင်းကြီးတစီနဲ့အနောက်ယူမှ M တောင်ကြားလမ်းကိုတက်ခဲ့တယ်။တောနဲ့ကြီးဆိုတော့ပထမအဦးဆုံးတွေ့ကြုံခံစားမှုတာပါပဲ။လမ်းတစ်လျှောက်လုံးတောတွေဖုံးနေပြီးကျွန်တော်စီးခဲ့တဲ့ Ford ကောင်းကြီးတစီတဲ့တင်းကြီးကြီးရုံးကန်ရင်အနောက်ယူမှကိုတက်ခဲ့တယ်။စိန်ကြီးမြိုင်ကြီးရိတ်ကြီးငယ်သားစမ်းလေစွာတကယ်အဆိုတော့ဦးအောင်ကြီးရဲ့မြိုင်ထသချင်းကိုကိုတွေ့ခံစားရပါတယ်ဒါပေမဲ့ဒီမြိုင်ထထဲမှာပါတဲ့စကန်းသာလဲမဟိယံတဝိုက်မှာလည်းကွယ်တလမ်းမကွာတဲ့အမီအမြန်လိုက်ရပါတယ်နန်းညာနယ်ပြီတော်ပြန်လန်းပန်းရော့မယ်ဆိုလိုလိုကျွန်တော်တောင်သာကရက်ကတော့နန်းညာနယ်မဟုတ်ပေဘူးအေရီအနောက်ရိုးမတောင်ကြီးကရိုးသားဖြူစင်လှတဲ့ကြေးရွာသူအမေကလေးတွေနဲ့အမေကြီးများပါပဲကောင်းတွေချင်းတွေချင်းတွေကြိမ်တွေနဲ့ခီးကြုံလိုက်ကြတဲ့ခီးတွေပေါ့မောလိုက်တာလွင်ပါရောတော်မောတွေတော့ကျုပ်တုံမဲ့ခြေတော်နာခြေတွင်းသုံးတော့မောလိုက်တာလွင်ပါရောတင်မောတွေတော့ကျုပ်တုံမဲ့ခြေတွင်းနာခြေတွင်းသုံးတော့ရေရိုတတာပုပွင့်လင်းလင်းရီရီမောမောမနဲ့နော်ဘယ်ဝဲချောင်းပန်းနဲ့များမကိုချစ်မိပါလေဒီလိုအညာသူရိုးရိုးကြီးတွေကိုချစ်ခင်မိရင်အကောင်းသားလို့ကိုယ့်ဘာသာကိုညည်းမိတယ်အနောက်ရိုးမကိုဖျက်ကျော်တဲ့ဒီ M တောင်ကြားလမ်းကခုလိုမဟုတ်သေးဘူးကျင်းချိုင်တွေပြုံးနေတဲ့လမ်းမိုးရင်းတုန်းကရေစားလို့မပြတ်တပြတ်ဒရနာရောက်ရင်ကားကိုရက်ဒရိုက်ဘာစပယ်ယာတွေသွားစစ်စစ်တေချာမှလူတွေဆင်းကားကြီးပဲဒရားကိုဖျက်လမ်းထာနာကတချို့ကြရားပြင်နေတော့ရေခမ်းလူလူတောင်ကြချောင်းတွေကိုဖြတ်ပြီးယာယီလမ်းလွဲဖောက်တာတောကနဲ့လေတော့နှက်ကြီးရဲဆိုပြီးအပေါ်အပါသွားဖို့ရက်ခိုင်းတို့ရတာမဟုတ်ဘူးတတ်မှတ်ထားတဲ့နေရာရောက်မှသာကားဆရာကတွတ်တွတ်ရွတ်ဆိုတိုင်တဲပြီးတောနဲ့ထဲဝင်ရတာလေးငါးလမ်းတော့ဝင်လိုက်ရုံနဲ့ကြောဆင်အောင်နဲ့တောကြီးတွေပါပဲမှတ်မိသေးတော့နေ့လေတနေ့လောက်မှတောင်ကြားရွာလေးဒီရွာရောက်တယ်သမင်းဆိုင်တဆိုင်ရှိတယ်။မင်းဘူးမိတ်ဆွေများစီစဉ်ပေးလိုက်လို့သမင်းထုတ်ပါတယ်။ဆိုင်မှာဝင်ပြီးကိုသမင်းထုတ်နဲ့ကိုစားရမှာအားနာလို့လမ်းဘေးထိုင်ပြီးသမင်းစားနေတော့သဘောမနှောဖြူလာတဲ့အေယာရီအနောက်ဖက်ကန်သူဆိုင်ရှင်အမျိုးသမီးကြီးကအတင်းခေါ်ပြီးသူ့ဆိုင်မှာထိုင်စားခိုင်းမြို့သီးဆက်ဆက်ကိုကြက်သွန်ဖြူနန်းနိုင်နဲ့ထောင်းထားတဲ့ဖိုလ်လုတ်ဖက်လက်မြို့သီးတောင်းစီစဉ်တောင်းချချွေးသေးတယ်။ကောင်းလိုက်တဲ့အနောက်ယူမမြို့သီးတောင်းတသက်မမေ့ဘူးပါကျွန်တော်ကအားနာလို့စက်တန်တရွတ်ထုတ်ပြီးအဲ့ဒီတုန်းကသမင်းတပွဲမှတစ်ချက်ပြီးတော့အတင်းညင်းကျွန်တော်ကစပွဲပေါ်အတင်းတင်ပြန်ပေးနေနောက်ဆုံးကားဆရာကယူထားလိုက်သူကရန်ကုန်ကလာတာရဲ့မတိပြဆိုမှပြုံးပြီးယူထားလိုက်တယ်တကယ်တော့ကျွန်တော်ကအဲ့ဒီ M တောင်ကြားလမ်းရွာကသမင်းဆိုင်ရှင်ရဲ့မြစ်သာစေတနာကိုစော်ကားမိခဲ့တာပါပဲပတိနှဖင်းရောက်တော့မိုးချုပ်လို့ပြီရေကင်းကလေးထဲမှာအေးရတယ်။ဘေးမှာတဲ့အိတ်တွေစီထက်လို့အဲ့ဒီတော့ကအနောက်ဖက်ကန်ပတိန်ငဖေးစီတုတ်တရားတဝိုက်ကအညိုရောင်နေမြေကိုမန်းချောင်းဖျားကအလွန်လှပပါတယ်။ရောင်စုံကြောက်တုံးလှလှလေးတွေကိုပုတ်သက်နန်းရှုပ်ရင်တစ်ဖြက်ဖြက်စီးဆင်းနေတဲ့ကြည်လင်အေးမြတဲ့ရေလှမှာခြေတစ်လုံးထိရေစီးစိမ်ခံရင်မန်းချောင်းဖျားကိုဖျက်လျှောက်ရတဲ့အရသာဟာတသက်မမေ့နိုင်စရာမျိုးရင်းကိုရေသွဲထားပုံကလည်းလှလိုက်ပါပြီ။ချောင်းပြားကရေကိုသွဲမြို့လေလမ်းတစ်လျှောက်ရေသွဲမြောင်းလေးဖောက်ရေခရင်အိမ်ရှိဘက်ကခတ်သုံးပြည်သားရေကိုအိမ်နောက်ဘက်မှာတွန်းဒါမှချောင်းရေဟာအမြဲတန့်ရှင်းနေတော့မပေါ်ပရိငယ်ဖဲဟာအလွန်စီကန့်ရှိတဲ့မြို့ပါပဲမြို့သူမြို့သားတွေကလည်းတိတ်ပြီးရိုးဖြောင်ကြတယ်မိန်းကလေးတွေဟာရေမြေလေတန့်တွေကြောင့်ဖြူဖြူဝင်းဝင်း
လှလှပပငါနဲ့တော့တလောက်ရိုးဖြောင့်ပြီးတလောက်လှတဲ့ဗရင်းငဖဲမြို့သူမိန်းကလေးတွေတဲကတယောက်ယောက်ကိုချစ်မိပါတော့လားအလကားကောင်အချင်းနီးသောယောက်ျားငပေါ်အစင့်မြင့်အချစ်နီးပညာရှင်မကိုမှတေးလိုက်ကွာရဲချက်ကြီးကိုစောရဲ့ချက်ရက်နဲ့ခြေသားကြောင့်အစစ်မိဖို့ကိုမမေ့နိုင်ပါအထက်ကကျောင်းဆရာကြီးအဲမှတ်ညံကလည်းနည်းလိုက်တာကျေးဇူးရှင်တွေရဲ့နာမည်ကိုမမှတ်မိဘူးယူနစ်အတွင်းမှုကောင်စီဥက္ကဋ္ဌစသူတို့ခမညာကျွန်တော်ကိုခွင့်လွှတ်တော်မူကြပါမချောင်ဖျားတော်ရဲရှောက်သွားခြင်းနဲ့ဆိုလို့ပစ္စတိုခါးချထွေရင်လိုက်ပို့ပေးခဲ့တဲ့ရဲစခန်းမှုရဲ့နာမည်မမှတ်မိတော့တာကိုလည်းတောင်းပန်ပါရစေတောင်ကုန်းလေးတွေခင်တန်းလေးတွေမလှမကန့်မြင်ရတဲ့ပြမိုင်းမိုင်းအနောက်ရိုးမကြီးရဲ့တောင်းအထက်ထက်တောင်းထက်ထက်အချစ်ဆံမှုဘွဲမှာနောက်ဆက်တွဲဖြေခွင့်စပ်ပလီနဲ့ကြခဲ့တဲ့ကောင်ပတိန်ငဖဲမျိုးမှာချမ်းလို့ကောင်လွမ်းလို့ကောင်ရဲတပ်ဖွဲ့ဂုံးကတ်ဆောင်နဲ့ကွေးလို့ကောင်ဆွေးလို့ကောင်ချက်နဲ့မူးလို့ကောင်ပတိန်ငဖဲကကျွန်တော်ကျေးဇူးရှင်တွေကကျွန်တော်ကိုအဆန်းဆာရရကူညီပြီးခွင့်လွှတ်ခဲ့ကြပါတယ်အတိတ်ငဖဲမှာတပတ်လောက်လေခဲ့ပြီးမှပြန်လာခဲ့တယ်အနောက်ရိုးမတော်ထက်ထက်မောတလက်လက်ခြေရာချင်းထပ်ပြီးအာရအောင်လွမ်းပြလိုက်တယ်မသေးကြတာတခုရှိတယ်ကျွန်တော်မကိုလွမ်းနေတာလားငယ်ချေဦးကိုမသိစိတ်ကချိန်ပြီးလွမ်းနေတာလားမသေးကြလှဘူးတောတောင်ရှုံမြောင်စိတ်ဆန်းရေခန်းစပြူနေတဲ့တောင်ချချောင်းကလေးတွေရုံမကိုပတ်ကွေ့ပြီးဖောက်ထားတဲ့တစ်ဖက်ကကြောက်တစ်ဖက်ကကပယံအမ်တောင်ချလမ်းကိုပြန်ဆင်းခဲ့တယ်ပြီးတော့မင်းဘူးစီးစာမှာညီးတွားစွာစီးဆင်းနေတဲ့ရင်မင်းအေယာဝရီကိုအလွမ်းကလေးလေးကလေးနဲ့ဖြတ်ခဲ့တယ်မကွေးမျိုးစုံညတလုံးဖျားကိုမြင်းလေးကလေးနဲ့တွားခဲ့တယ်ဘယ်တွားမလို့လဲမရှိပဲဖျားပွဲကိုလှဲနေဆိုဘယ်ဖျားလဲမရှိပဲမကွေးမျိုးစုံညတလုံးဆရာကြီးဒေါက်တာမောင်ဖြူရဲ့ကြပြလေးမှတ်မိသေးတော့ကျွန်တော်ကဆက်ရေးခြင်းနဲ့ဘာကြောင့်လာလဲမောင်လေးရဖျားဖူးကလွမ်းဖို့ပါလို့ညတလုံးဖျားဆောင်တဲ့ရှေကြီးကိုတယောက်ထဲရှောင်ရင်ရင်ပြင်းတော်ပေါ်တက်ဖျားဖူးပြီးတော့အေယာဝရီမျက်စိမှာရေချိုးရေခတ်သူတွေအိပ်ပတ်နှစ်သမန်ခတ်သွားတယ်ချီကွေချီကွေကြီးလူဟာကြောင်လွန်နေဆရာမျိုးမညီရဲ့တချင်းဟုတ်ကဲ့ကျွန်တော်ကြောင်လွန်ပါတယ်ဒီလိုယူကြောင်ကြောင်နဲ့ပဲရန်ကုန်ပြန်ခဲ့တယ်ကျွန်တော်18ရာစုပြဇာဟောင်းကြီးကိုပြည်ဖုံးကားချရပါတော့မယ်16သူပြန်လာပြီမကွေးကပြန်လာပြီကျွန်တော်ကိုယ်နဲ့ကျွန်တော်စိတ်အလုတ်ထင်းနှစ်မျိုးပြစ်လိုက်တယ်အမှန်ကတော့မပြတ်သားတာရှင်မဆန်ရဲတာအရှုံးကိုကြောက်နေတာဒါကြောင့်စိတ်ထွက်ပေါက်ဖြစ်အလုတ်ထဲနှစ်ပြက်လိုက်တယ်မဆိုးပါဘူးဒီအတွက်မကိုကျေးဇူးတင်ပါတယ်မရဲ့အပြတ်သားဆုံးညှင်းပယ်မှုကိုရှင်မဆန်ရဲတဲ့ကာလတစ်လျှောက်မှာစာရီရေးကြပြာရီရေးရုပ်ရှင်ဇာညွန့်တွေရေးတယ်နောက်ရုပ်ရှင်ရိုက်တယ်နှစ်မြုပ်ပြီးလှုပ်ခဲတဲ့လှုပ်တွေမို့အတန်အသင့်တော့ပြိသက်အတိမတ်ပြုခံခဲ့ရတယ်ဒီလိုလေးဖြစ်လာဖို့နဖားကျိုးထိုးပြီးကျိုးရှိရှိနဲ့လှန်ထားခဲ့တယ်။မအောင်ကျေးဇူးတင်ပါတယ်။အဲနောက်တစ်နေ့မှမရန်ကုန်တက္ကသိုလ်ကိုပြန်ရောက်ခဲ့တယ်။ကျွန်တော်မသိစိတ်ကလှုံ့ဆော်ရောင်းနေတူပါရဲ့။အဲ့ဒီအချိန်တွေတွင်ရန်ကုန်တက္ကသိုလ်ဗဟိုစာကြည့်လိုက်ကြည့်ကိုအချိန်ရာတိုင်းတွားပြီးစောင်းတွေမှွေဖက်ခဲ့တယ်။ဦးချစ်ဆိုင်ကိုအောင်ရင်ဆိုင်ထိုင်ခဲ့တယ်။အဲ့ဒါကိုယ့်စိတ်ကိုကိုညာခဲ့တာပေါ့။မနေ့တူ၄၅နှစ်လောက်ရှင်တွဲခဲ့ပူတဲ့နေမီဟောင်းကိုလွမ်းတဖို့တွားခဲ့တာဖြစ်မှာပါအချို့တော့ကြီးခဲ့ပါရဲ့စောင်းတွေဖတ်ဖြစ်ခဲ့တာပေါ့တနေ့တော့တက္ကသိုလ်မှာဆရာပြန်လုပ်နေတဲ့တငယ်ချင်းမြင့်ဆိုးကပြောတယ်ဦးချစ်ဆိုင်ပါပါမင်းကြီးတော့ပြန်ရောက်နေပြီခွာတယ်၁၈နင်းနေချင်းဆိုင်မှာကြောချင်းကတ်တို့မာရုဌာနကိုဖုန်းဆက်လိုက်တယ်ရှိတယ်လာချင်ရင်လာခဲ့ပါဌာနစာကြီးတိုင်းမှာစောင့်နေမယ်တဲ့ကျွန်တော်သွားတယ်စင်နေရတကားလေးကိုတွန်းဝင်လိုက်တော့မ
မကတငယ်ချင်းတယောက်နဲ့အခြေတင်တိုင်မြင်နေကြတယ်ကျွန်တော်နဲ့ပတ်သက်လို့ဆုံးဖြတ်ချက်ချနေတယ်လို့ကိုယ့်ဘက်ကိုရက်ပြီးလိတ်တွေးတွေးခဲ့တယ်ကျွန်တော်မြင်တော့မကတငယ်ချင်းကချင်းအောင်လေးဆွဲပြီးတွားဆရာရှိလို့တော့နှုတ်ဆက်ပြီးထွက်သွားတယ်ကျွန်တော်မတ်တက်ရက်လျက်မကိုငေးကြည့်နေမိတယ်မကရှော်ရဲနေတဲ့ထမင်းကိုတင်းနေအောင်အသာရံဆွဲစိတ်ရင်ထိုင်းလို့အမိန်ပေးတယ်တောင်ချိုးလေးတစ်ခုစောင်းပီလိုတွေရမ်းလို့ကျွန်တော်ရေရိုကျွတ်ထိုင်ပါတယ်မကကျွန်တော်နဲ့မျက်နှာချင်းဆိုင်မှာဝင်ထိုင်တယ်ကျွန်တော်တို့မျက်နှာချင်းဆိုင်ထိုင်မိကြပြီဘာကိစ္စလဲအချက်စီးလေးတန်းအတူဆုံးအရှင်းဆုံးပြောရတော့မယ်ကျွန်တော်မောက်ချစ်တယ်ဆိုတာမသိပြီးသားပါဒီတော့ဖြစ်နိုင်မလားမကချက်ချင်းခေါင်းခါလိုက်တယ်ပြတ်တယ်ကျွန်တော်သဘောကျတယ်ရှိရှိဝေးဝေးအကြောင်းပြချက်တွေလုပ်မနေဘူးခေါင်းခါရုံပဲခါတယ်ဒါပေမဲ့စာကြည့်ရရဲ့ကြံခင်းအင်္ဂလိပ်နေကြံကြံကိုစိုက်ကြည့်တယ်ပြီးတော့တပ်ပြင်းချတယ်ပြောလိုက်ပါတော့လားနင့်လိုမူးယူနေတဲ့ကောင်ကိုငါမချိုက်ဘူးဘလို့လှုပ်လက်တွဲမလဲဝင်ဝင်မသေးကြတဲ့စာရေးဆရာပေါ်ကနေမဖြစ်နိုင်ဘူးရုပ်ရှင်သမားဆိုတာလူရှုပ်လူပွေတွေများတယ်ငါနင့်ကိုမချစ်နိုင်ဘူးမချစ်ဘူးစသဖြင့်ပေါ့အဲ့လိုပြောလိုက်ရင်တတ်တာလိမ့်မယ်ဒါမှမဟုတ်နင့်ကငါမချစ်နိုင်ဘူးလို့အစကတည်းကပြောပြီးသားပဲလို့ပြောလိုက်ရင်လည်းအကောင်းသားဒါဖြင့်ညာကြီးမိုးချုပ်မောင်းတဲ့မဲမဲမှာရောင်ညိုပင်ကြီးရောက်ကိုဘာလို့နှစ်ယောက်ထဲဖျက်ရှောက်ခွင့်ပေးခဲ့ရသလဲဘာကြောင့်အဲ့ဒီနေရာကိုခေါ်သွားခဲ့သလဲအဲ့ဒီနေရာကမောင်းမဲတဲ့နေရာကိုကိုချစ်နေတဲ့ယောက်ျားလေးတယောက်ကိုဒီလိုခွင့်ရေးမျိုးပေးတဲ့လားစင်စားရသိချက်တယ်ခုကြမှာတွေ့ဝေးနေတဲ့မြတ်ဝန်းစုံနဲ့တပ်ပြင်းချလိုက်တယ်အဲ့ဒီတိပဲကိုတွေးလေခက်လေပါပဲကျွန်တော်ဘဝမှာမနဲ့ပတ်သက်လို့အဖြေမရတဲ့ဘေးလေးနှစ်ခုပဲရှိတယ်ပထမတစ်ခုကတက္ကသိုလ်နယ်မြေရဲ့တစ်ခုသောအမောင်ရိပ်နောက်တစ်ခုကနောက်ဆုံးစပ်ပလီဆံမှုပွဲမှာပြီးခဲ့တဲ့တပ်ပြင်းအဖြေအောင်နာလားကြာတာလားတပ်ပြင်းနောက်ဆက်တွဲဆံမပွဲဖြေခွင့်ပြုရလားရှင်တော်ကတက္ကသိုလ်မှာဆပ်ပလီနှစ်ခါခွင့်ပြုတယ်နောက်ဆက်တွဲဖြေခွင့်နှစ်ခါပေးတယ်အဲ့ဒီနှစ်ခါစလုံးကြာရင်တော့နောက်တစ်နှစ်ထပ်နေပြီးမှဆံမပွဲပြန်ဖြေရတယ်သုံးခါကြာကြောင်းထွက်စနစ်လည်းရှိခဲ့ဘူးလားပဲခုကျွန်တော်နှစ်ခါကြာထားတာဒါမှမဟုတ်နောက်တစ်ချိန်ထပ်ဖြေခွင့်ပြုရလားသုံးခါစတိုက်ကြာပြီးကြောင်းထွက်ရတာလားဘာမှမသိဘူးဆက်ရှိအနက်ကပြန်စစတော့ကျွန်တော်ဖောင်းနေများခဲ့ပါတယ်အနေကတည်းမကဘူးအနက်ကရှိရင်အနက်ကနဲ့တသက်လုံးကွင်းထဲမဝင်ရဆိုပြီးထုတ်ပြတတ်ပါတယ်ကျွန်တော်အားနည်းချက်တွေအများကြီးပဲစရင်ထိုးရင်ကော်ပိုရိတ်ကြီးတစ်ခုရဲ့မှတ်တမ်းကြီးဖြစ်သွားလိမ့်မယ်အနည်းချက်ကတော့ကျွန်တော်ဟာမိန်းကလေးတွေကြိုက်လောက်တဲ့ရုပ်ရည်မရှိဘူးမသားနာဘူးပိန်ကက်ကက်မဲချောက်ချောက်ဥတော်ရာဆိုရည်သလိုဝဏဆိုရဲကောင်ရဲ့ရုပ်ကမြောက်ပြတုပ်နေလန်းထားတဲ့ရုပ်မျိုးအဲ့လိုရုပ်ဆင်းဖြစ်နေပေမဲ့ပညာတော်သလားဆိုတော့မတော်ဘူးငွေချေးများများရပြီးအဆင်ပြေအောင်လုပ်နိုင်တဲ့စီးပွားရေးလုပ်ငန်းလုပ်နေသလားလုပ်ဖို့အစီအစဉ်ရှိသလားဆိုတော့မရှိဘူးအချင်းစာရိုက်ကြကောင်းသလားဆိုတော့မကောင်းဘူးဆိုလို့မရှိုံတမဲအရက်တောက်တဲ့ခါစားတခါအရက်မုန်းမှုနဲ့မားရဲအိမ်ကိုရောက်သွားဘူးတယ်ရုပ်ပြက်ဆင်းပြက်တော်သေးတာပေါ့အဲ့ဒီနေ့ကမရဲ့အမနဲ့တူတဲ့တူကလေးတွေပဲတွေ့ခဲ့ရတယ်မကိုယ်တိုင်ရှိနေဘလောက်ရှက်လိုက်ရှာမလဲစာရေးဖို့နဲ့ရုပ်ရှင်ရိုက်ဖို့ကိုထမင်းမိတ်ဟင်းမိတ်လုပ်တတ်တယ်ရတော့တပဲ6ပြားဝတ္ထုတူတစ်ပုဒ်မှ30ပဲရတာကြပြားဆိုရင်အလကားဒါမှမဟုတ်ငါချက်ရုပ်ရှင်ဒါရိုက်တာပေါ့ဆောက်မှုဘသူမှအထင်မကြီးဘူးပြီးတော့ရုပ်ရှင်သမားဆိုတော့လူရှုပ်လူပွေတွေလို့အများကထင်ကြတယ်။ကျွန်တော်တွေ့ဘူးသမျှကြုံဘူးသမျှမရှုပ်တဲ့လောကမရှိဘူး။ရုပ်ရည်ဘက်ကကြီးကြီးပညာရေးဘက်ကကြီးကြီးစီးပွားရေးဘက်ကကြီးကြီးအချင်းစာရိုက်တာအများကသတ်မှတ်ထားတဲ့အချင်းစာရိုက်တာဘက်ကကြီးကြီးဘယ်ဘက်ကကြီးကြီးမနေဘူး။ဒီလိုကောင်ကိုမလို့ be honest and me thesis မပြောနဲ့။ရိုးရိုးမဲမချောတွေကတော့စိတ်ဝင်စားနေမှာဘူး။
အိမ်နောက်ဘက်ဖြစ်စဉ်းစားဖို့ဆိုရင်တော့ဝေလာဝေးပေါ့ဒါကြောင့်မကမှန်းကျွန်တော်ကမှားခက်တာကမှောင်ရှိတဲ့တပြင်းပဲအဲ့တော့ကိုတော့မတိလို့ပဲအဖြေထုတ်နိုင်ပါလိမ့်မယ်ဟုတ်ကဲ့ခုထိအဲ့ဒီဘေးလေးကိုကျွန်တော်မဖြေနိုင်ခဲ့ဘူးစကုပ်စီချင်းထုတ်ပဲကျွန်တော်ဟာအရှုံးမပေးဘူးဆိုရယ်စိတ်သက်ရှိတယ်လို့ထင်ပါတယ်မဟာဇနကမင်းထုံးကိုနှလုံးမူပြီးယောက်ျားတို့လုံးလာတေကာမှလျှော့မယ်လို့ဆုံးဖြတ်ခဲ့တယ်ကမ်းမမြင်လမ်းမမြင်တမုတ်ရရမှာပုံတိုင်းမိဖောင်ဖြတ်ပေမဲ့ကိုရင်ခရင်တေရင်တေပလိစေလုံးလဝရိယာနဲ့ညံစွမ်းကိုတော့မလျှော့ဘူးဒါကဆရာတော်ကြီးအရှင်မင်းဘူးဥရောပါတနဲ့ကျွန်တော်မိဘဆရာများရဲ့အဆုံးအမပါပဲအဲ့ဒီနေ့ကမကျွန်တော်ကိုကောင်းကလေးဖြည်းဖြည်းခါရင်တပ်ပြင်းချပြလိုက်တာဟာအသက်နီလောင်ကြွေထက်လိုက်တာလို့ကျွန်တော်ထင်တယ်ကျွန်တော်မှဘာဖြစ်ရှိလဲဘာဖြစ်လို့လဲရင်ဘာညာတွေလုံမနေတော့ပဲဌာနစာကြည့်လိုက်တဲ့ကပြန်ထွက်ခဲ့တယ်စင်နေရတကားဟာရိမ့်ထိုးကြံခဲ့တယ်မဟာထံရကမထားပဲငိမ့်ငိုင်းနေတယ်ကျွန်တော်ရဲ့ကြောပြင်ကိုတယောကြည့်ကြည့်ခဲ့လေသလားဝိဇ္ဇာမဟာဌာနရဲ့တရပအစွန်ဆုံးလေကားကဆင်းခဲ့တယ်။ဇင်းညံအစွန်ကအုတ်လေကားကိုဖျက်ဆင်းတော့ဘယ်ဘက်မှာဆွေရော်ဘင်ကလေးရှိတယ်။ခုဆွေရော်ဘင်ကွေကောက်ကြီးဖြစ်နေရင်ကျန်နေပြီ။အဲ့ဒီဆွေရော်ရွက်ကလေးတွေကခုနေကြလဲ။မှတ်မိလေသလား။ကျွန်တော်ကချမစားပဲကြံခဲ့တဲ့ကျွန်တော်စောင်းဟောင်းတုတ်ကြမှာဆွေရော်ရွက်ချောက်ကလေးတွေပြန်တွေ့တယ်။ကြည့်ပြီးပြုံးမိသေးရဲ့။ပြီးတော့သူ့တိုင်းကိုငကိုရီမပြတ်မကြွေမပင့်ရအောင်အသာရပြန်ညှက်ထားခဲ့ပါတယ်အဲ့ဒီကမရဲ့တပ်ပြင်းရှိုက်တန်နဲ့ရီဝေလှိုင်မောအချီကိုရင်မာငင်းငင်းသာသာတူတူတိတ်တိတ်ပိုက်ပြီးယူတတန်ဇင်းညံရှည်ကြီးတိုင်းရှောက်ပြန်ခဲ့အပန်းဖြစ်ရိတ်တာနောက်ကစိန်ပန်းပြပင်ကောက်ကောက်ကြီးနဲ့တစ်တူပင်ကြီးဟာကျွန်တော်ကိုတနာကယူနာသက်စွာနဲ့ငုံကြည့်နေခဲ့လေရဲ့ယူတတန်မျောစင်ကြောဘက်ကဖြတ်ရွှေဘုံနဲ့တကုံဆောင်ကိုပတ်အမရစိတ်မန်းကြီးတွေကရဲတွန်နေပြီကျောင်းပည့်ရမို့ခြောက်တွေ့နေတယ်ပြီးတော့ဦးချစ်ဆိုင်ကျွန်တော်တော့ဦးမုံဆိုင်ပဲအဲ့ဒီဦးချစ်ဆိုင်မှာပဲကျွန်တော်ဟတ်တက်꿰ခဲ့တာအခါကတငယ်ချင်းတက်ကတူဆရာကဦးချစ်ဆိုင်မှာစောင့်နေတယ်ကျွန်တော်ကိုစာနာတဲ့အနေနဲ့အဲ့ဒီနေ့ကစောင့်နေပေးခဲ့တာစာနာမှာပေါ့သူလည်းဟတ်တက်ကွဲပြီးတာကြာမှမကြာသေးပဲသူကလေးငါးနှစ်လောက်တွဲတွဲချစ်ပြခဲ့ပြီးမှအသက်ကုန်အနှွာခံရတာမကြာသေးလို့လေသူကညကရေရေလေးလေးချီနှောင်တုတ်ပြီးမလှုပ်နိုင်မှထက်စွာသောဓာတ်လှလှလေးနဲ့တရီရီမှုန်းခဲ့တာကိုအဲ့ဒီတော့ကအထိသူခန်းနေရတော့ဒီတော့ကိုချင်းစာမှာပေါ့ကျွန်တော်ညဦးချစ်ဆိုင်မှာခဏပဲထိုင်ပြီးကမာရွတ်အဝိုင်းဘက်ထွက်ခဲ့ကျေစကံဘေးကမြောင်းမုံပေါ်ချက်ချာနာနာထိုင်ပြီးစကားတွေပြောကြတယ်။ဘာလို့ချင်လဲ၊ဘယ်သွားချင်လဲ။လေတန်းအဖြူဆန်ဖြစ်ဖြစ်စိန်ဖြစ်ဖြစ်သွားပြီးအရက်တော့မလား။ကိုကျော်ညွန့်လို့ညကြမမိုးမိုးနဲ့အဆောင်ရှိသွားအောင်မလား။စသဖြင့်ဆိုတော့ကျွန်တော်ကမကြောင်ရင်ကွဲပြီးအရက်တော့တယ်ဆိုတဲ့အဖြစ်မျိုးအရောက်မခံနိုင်ဘူး။ဒါကြောင့်မိန်လိုင်ဘရီဘေးကန့်ခေါ်တော့မှပလက်လန့်အိတ်နေလိုက်ချင်တယ်။ကောင်းတယ်မိန်လိုက်ပြီးပေးကကန်းကော်ပင်ပူတွေချားတဲ့ကညက်ခင်းနဲ့ရွက်ကြီတော့မှနှစ်ယောက်သားပလက်လန့်အိရင်ဂျယ်ရီပွင့်လာတဲ့အထိနေပြစ်လိုက်ကြတယ်ဂျယ်ရီရေတွေ့ရင်ဘာတွေပြောမိခဲ့တယ်ဆိုတာမမှတ်မိတော့ဘူးနာကြီးတဲ့စကားတွေပါပဲနှစ်ယောက်စလုံးနာကြီးနေခဲ့ကြတာပေါ့ဆုံးဖြတ်ချက်တခုတော့ချပစ်တယ်ဒါဟာစီချင်းထိုးပွဲပဲဇာတာကျရဲ့အရေးတော်ပုံထဲမှာဝင်ကြီးပညာတလရည်တလို့ကျွန်တော်ကြွက်ချေးတယ်ဝင်ကြီးပညာတလမြန်မာနှစ်880 Dutch 934ရေးခဲ့တဲ့စွန်းစံစာကလေးနည်းနည်းရောခွင့်ပြုပါပြီးနှဲ့လဲစင်ငရဲ့နှဲ့ကိုစီးပြီးလင်တကားကို꿰၍တစောင်းနှစ်နေဤတကားဖွင့်စေ၍သူရှင်ညစားကြွက်လဲတကားရင်းတွင်နေသည်ဟုအမှတ်မရှိဝင်တိုက်တော်မူ၏တစောင်းနေနေ၍စင်ဦးအလုံးကိုပြင်းနှင့်ထွက်တိုက်လေ၏သူရှင်စင်စွဲဖုံးကိုထုံးမိလျင်စင်ချင်းပူးလျက်ရှိ
ဒီနေ့ကဒါနဲ့ခုတ်မည်ဟုဒါကိုချွတ်လေ၏ဒါမချွတ်သောကြောင့်ချွန်သည်နှင့်ရိုက်၍သူရှင်နှစ်ပူးကွဲကြည့်သည်စင်တော်ငရဲညွဲ့လည်းမင်းသားမူးကြည့်၍ထွက်ဆုတ်ခဲ့ပြန်သည်မြို့ပြင်သို့တဆယ်တာကျော်စဉ်ဆုတ်ချေ၏အမိုးပြေမှချိတ်သွင်းပြီးလျှင်ဝင်၍တိုက်တော်မူပြန်သည်ပြင်းတဲ့စင်ကိုအဆွဲချင်းရှက်၍ဝိမိသည်စင်ချင်းမတန်သောကြောင့်ဆုတ်လေ၏အဆုတ်ကိုထက်၍တိုက်ပြန်သည်တွုံဝေဝေ၍ပြင်းရွှဲစင်လဲ၏ချွန်သည်ဖြင့်ရိုက်တော်မူသည်ပြင်းရွှဲနားပြတ်လေ၏စင်လဲတေလေ၏ပြင်းရွှဲကိုရတော်မူလျင်မြို့ကထွက်ခဲ့လေ၏သူရှင်ရာဇတရစ်ထွက်တော်မူလျင်ပြင်းရွှဲကိုခေါ်၍နေတော်မူသည်နင်းသည်ငါ၏ကျွန်သားငါတို့သောမင်းကိုစင်လျက်စီးချင်းတွေ့မည်ဆိုသည်နင့်ကိုယ်ကိုယောက်ျားကောင်းဟုယုံလှပေသည်ဟု၍ဆိုသည်ကိုဒီနေကလျှောက်သည်ကျွန်ုပ်သည်ကြွတော်သားအမှုရန်ကောင်းသူရဲကောင်းမြို့စွန်တိုင်းစွန်ပေး၍ရံခွေရံကာထားမည်တော်ကားမေးတော်မူ၏စင်စီးချင်းတိုက်မည်ဆိုသည်တိုက်လဲတိုက်သည်ဟုရံညိုးဖွဲ့၍မေးတော်မူလျင်မေးခွင့်မရှိပြီထားတော်မူ၍ကျွန်ုပ်မရှင်ပြော်ပြီစီးခြင်းလဲတိုက်ပါချေသည်ဒါနှင့်လဲခုံမြည်ပြုသည်ဒါမကျွတ်သောကြောင့်သာဒါကျွတ်တော့ချက်နှင့်တကွပြက်၍စင်ကိုထိလိမ့်မည်ဒါမကျွတ်၍ချုံသည့်နှင့်ရိုက်သည်နှစ်ဖူးကွဲလေ၏ဗရမားကြီးမုံတွင်ကြည့်၍မြင်တော်မူလျင်ပြင်းရွဲ့၏ငဲ့လက်ရာဟုမြင်တော်မူတိုင်းသေသည်တခါသာသေလိုသည်ဟုဆို၏ပြင်းရွဲ့သည်သူရဲကောင်းဖြစ်သောကြောင့်ထားတော်မူခြင်းလျက်ပြင်းရွဲ့ကပင်မနေလိုပြီဆိုသောကြောင့်ကွတ်တော်မူရ၏ကျွန်တော်ရေးတဲ့တွက်ချေးစာရဲဝင်ကြီးပညာတလရဲ့စွန်းစံစာနည်းနည်းကြားသွားပါတယ်ဒီခါမှာကျွန်တော်ဆိုတဲ့ကောင်ဟာဘသူ့ကိုမှအရှုံးပေးချင်တာမဟုတ်ပါရှုံးရင်လဲကြိုးစားရုန်းကန်တိုက်ခိုက်ရင်လှလှပပအရှုံးခံချင်တဲ့ကောင်မျိုးပါဒါကြောင့်မကိုလည်းတတ်နိုင်သမျှကိုစွန်းညံစွန်းနဲ့ခုခံရင်လှလှပပရှုံးချင်ရှုံးပါစေစီချင်းတော့ထတ်ထိုးရလိမ့်မယ်စီချင်းထိုးပွဲဆိုတာရှုံးတဲ့သူကြီးပဲဒဏ်ရာရတာမဟုတ်ပါဘူးနိုင်တဲ့သူလည်းဒဏ်ရာအနာတရားကြီးစွာရပြီးမှနိုင်မှာပါသူရှင်နှစ်ဖူးကွဲကြည့်ဤပေါ်ဒါကြောင့်မအတွက်တရားပါဒဏ်ရာတစ်ခုပေးလိုက်ရမှကျွန်တော်ကျေနပ်မယ်ကောင်းပြီခုကျွန်တော်ရှုံးနေပြီမနိုင်ပြီဒါပေမဲ့ဒါဟာပထမစီချင်းထိုးပွဲမကကစားနေနေပြီကျွန်တော်အချစ်စင်ဦးလုံးမှဝင်တိုက်ခဲ့တာကိုကျွန်တော်ကိုတက္ကသိုလ်နေမြရဲ့ကျောင်းအကြဆုံးအမောင်ရိတ်မှာမကဆံမွေးပွဲစစ်ခဲ့ကျွန်တော်အောင်နေလို့ထင်တယ်ကျွန်တော်ရဲ့ကိုချင်းတရားထိမ့်သိမ့်ဆောင်ရှောက်မှုကိုကြီးစွာသောချုပ်တီးမှုနဲ့ပြခဲ့တယ်ဒီလိုအခွင့်အရေးမျိုးမဘသူ့ကိုပေးခဲ့တယ်လဲကျွန်တော်မသိဘူးသိဖို့လည်းမလိုဘူးကျုပ်တို့အေးလေကျွန်တော်တို့စာပေသမားရုပ်ရှင်သမားဂီတသမားပကြီးသမားတွေဟာပတ်စံဆင်းရဲကောင်းဆင်းရဲလိမ့်မယ်ဒါပေမဲ့တစ္ဆာရှိရယ်ကိုချင်းတရားဆိုတာလူရဲ့ယဉ်ကျေးတိုးတက်မှုအတိုင်းဝိုင်းတစ်ခုမှာတစ်မျိုးစီပဲပုံတည်ကားကြနေရတိုင်းကိုချင်းတရားတစ်မျိုးတည်းသုံးလို့ရတာမဟုတ်ဘူးကျွန်တော်တို့အမှုပညာအလုပ်လှုပ်ရှားနေတဲ့လူတွေကြားထဲမှာကျွန်တော်တို့ဘာသာတတ်မှတ်ထားတဲ့ကိုချင်းတရားရှိရယ်ရှင်းရှင်းပြောရရင်ကျွန်တော်တို့ရဲ့အချစ်တစ္ဆာနဲ့မြတ်တာသဘောတရားကိုတခြားအတိုင်းဝိုင်းကဘလို့မှနားလည်နိုင်မှာမဟုတ်ပါဘူး။ရန်ကုန်တက္ကသိုလ်နယ်မြေထဲမှာကျွန်တော်တို့ကလေးတွေ၊ငတိတွေ၊ခြေရာချင်းမထက်တဲ့နေရာဆိုလို့မိန်းကလေးတန့်စင်ကန်းနဲ့မိန်းကလေးအဆောင်အိတ်ခန်းတွေပဲရှိတယ်။ရန်ကုန်တက္ကသိုလ်ဆိုရက်ဂုံအင်္ဂါကြီး၊ဟိတ်ကြီး၊ဟန်ကြီးနဲ့ခန့်ထည်နေပေမဲ့ရန်ကုန်တက္ကသိုလ်ရဲ့အပုပ်အပ်အတွေကိုကျွန်တော်တို့ခြာတူးလန်အုပ်စုကကောင်းကောင်းသိတယ်။ကျွန်တော်တို့ကဂျပိုးတွေအောက်တန်းကျတဲ့ကောင်းတွေတက္ကသိုလ်ကျောင်းသားဂုံရင်တိတ်ခါနဲ့မညီတဲ့ဟာမဆောင်တတ်တဲ့ကောင်တွေလို့သတ်မှတ်တာကိုကျွန်တော်ကရင်ခော့ပြီးခံရတယ်။မပြောတဲ့မပြောအပ်လို့အမေတက္ကသိုလ်ကြီးရဲ့မျက်နှာကိုအိုးမဲတယ်မကမစင်နဲ့ပါလိမ့်ချန်ခဲ့တဲ့ဟန်ဆောင်ပန်ဆောင်ပညာရှင်ဆိုတဲ့ပုဂ္ဂိုလ်ကြီးငယ်တချို့ရဲ့ခြာတူးလန်ကိုကျင့်တရားဖောက်ပြန်မှုကိုတိတ်တီးခဲ့တာပေါ့။အမေတက္ကသိုလ်ရဲ့မျက်နှာကိုထောက်ထားလို့သာကျွန်တော်တို့ကဖွင့်မရေးခဲ့မပြောခဲ့တာပါ။ထားပါလေ။အဲ့ဒီတော့ကမအတွက်မှတ်သားလောက်တဲ့တရားတစ်ခုပေးလိုက်မယ်လို့ကျွန်တော်ဆုံးဖြတ်ခဲ့တယ်။ဟ
ွက်ဖဲဆိုတာလူတိုင်းမှာရှိကြတာပါပဲအဲ့ဒီွက်ဖဲနဲ့ဝိုင်းလုံးကျတိမ့်ပစ်လို့ရတဲ့အခွင့်အရေးမျိုးကိုတစ်ချိန်မဟုတ်တစ်ချိန်မှာရမှာပဲကျွန်တော်ခြုံခိုဆောင်ခဲ့တယ်ခြုံခိုတက်ခိုက်ဖို့ပေါ့ကျွန်တော်ပြစ်ခွင်းတက်ခွင်းတွေကိုမရောက်ခဲ့ဘူးတယ်ဆိုရင်ယုံချင်မှယုံမှာပါဘာကြောင့်လဲဆိုတော့ကျွန်တော်ဟပေးထားတဲ့တက်ခွင်းတွေကိုမလှလှပပဝင်လာခဲ့တယ်ခုမှပဲပြောပြပါတော့မယ်ကျွန်တော်မောင်းမဖြုတ်ခဲ့ပါဘူးကျွန်တော်တက်ခွင်းတွေရောက်လာတဲ့မကိုတီတီငင်ငင်နဲ့ပြုံးထိတ်ထိတ်စိတ်ထားထားပြီးအသာကြီးလှုပ်ပေးလိုက်တယ်တခုတော့ရှိတာပေါ့လေနှုတ်ကမထိနိုင်လို့စကားတစ်ခုတော့ပြောခဲ့မိပါတယ်တဘောအစားနှုတ်ဆက်ခဲ့ပါတယ်နောက်တွေ့ရင်လည်းနှုတ်ဆက်ပါလို့ဒါပေမဲ့အဲ့ဒီကလေးကခုထိပြန်မတွေ့ကြတော့ဘူးနော်20တုံးဝိတ်ဝိတ်ရကျွန်တော်မှဘယ်တော့ကဘယ်ဗီဇာနဲ့ဘယ်ပတ်ဝန်းကျင်ကြောင့်ပါလာရညင်လဲတော့မသိဘူးပြင်းရဲလို့သူ့ရှင်နှစ်ဖူးခွဲအောင်ချုံးသီးနဲ့ရိုက်လိုက်ရမှဂျင်းနေတယ်စီချင်းထိုးပြီးဟေးဆိုမှတော့သူ့ကိုအသေးတက်ရင်တက်မတက်ရင်ကိုသေးဒါပါပဲအနိုင်ယူသွားတဲ့မရဲ့လက်အောင်မှာအစေပားဖြစ်နေကြုံမလုံးနိုင်ပါဘူးကျွန်တော်မစီမှာ6နှစ်လုံးလုံးကြုံခံခဲ့ပြီအဲ့ဒီမျောလင်းချက်တစ်ခုနဲ့ချက်လိမ့်တော့နဲ့မျောကုန်မိတာတနာချစ်ကလေးနဲ့ဖြစ်ဖြစ်တကယ်ချစ်လာရင်တသက်လုံးကြုံခံဖို့အသင့်ပါပဲဒီလိုနေမျိုးနဲ့အပေးယူမျှချင်ခဲ့တယ်တယောက်ကိုတယောက်ကခွင့်လွှတ်ချေပေါ့ဒါပေမဲ့ကျွန်တော်ကဒီနေ့ရဲ့စိတ်မျိုးရှိခဲ့လို့တော့တခါသာတည်လို့တည်လို့ဆုံးဖြတ်လိုက်ပါတယ်ဇာဇာတရစ်သူ့ရှင်လို့စီချင်းထိုးဝဲမှာနိုင်ခဲ့တဲ့မကကျွန်တော်ကိုအခွင့်အရေးတစ်ခုပေးခဲ့တယ်မှတ်မိတယ်နော်ဒီကိစ္စကမမှတ်မိစရာအကြောင်းလုံးဝမရှိပါဘူးမရန်ကုန်တက္ကသိုလ်ကိုပြန်ရောက်ပြီးမကြခင်မှာနေမကောင်းဖြစ်တယ်တက္ကသိုလ်စေယုံတင်ရတယ်တိတ်ကြီးကျယ်တဲ့ယောဂမဟုတ်တာကြောင့်တက္ကသိုလ်စေယုံမှာလည်းကုသခံခဲ့ရတယ်ကျွန်တော်စီကိုတရင်ရောက်တယ်ကျွန်တော်တက္ကသိုလ်စေယုံကိုလာခဲ့တယ်မစေယုံတက်ခဲ့တဲ့ကရင်ကတောင်ဘက်အဆွေကတီးတဲ့နှစ်ယောက်ခန့်လေးပါကျွန်တော်တို့တက္ကသိုလ်စေယုံဟာစေယုံဆိုတဲ့နာမည်ထက်တရားရိပ်သာသဘောမျိုးကျမ်းမာရေးရိပ်သာလို့ခေါ်ခြင်းတယ်အေးစေးငြိမ်သက်ပြီးတတောင်တတာအနားယူလို့တိတ်ကောင်းတဲ့နေရာလေးပါဆရာဝန်တွေကလည်းသဘောကောင်းကြတယ်သူနာပြူလည်းသဘောကောင်းကြတယ်ကျွန်တော်စေယုံဆိုတဲ့ကျမ်းမာရေးရိပ်သာလေးကိုလာခဲ့တယ်တိတ်ဆိတ်ပူနေတဲ့မျက်နှာနဲ့မောင်ကိုကြည့်ပြီးပြန်ခဲ့တယ်မှတ်မိရဲ့နော်အဲ့ဒီချိန်မှာကျွန်တော်ဟာပြင်းရဲ့စိတ်ဓာတ်မျိုးမဟုတ်ခဲ့တော့ဘူးခုမှပြောပြတာပါသူ့ရှင်ရဲ့စိတ်ဓာတ်မျိုးဖြစ်နေပြီသူ့ရှင်နှလုံးကွဲခဲ့ပြီမကသစောင်းနေနေပြီကျွန်တော်ချစ်စင်ဦးအလုံးမှာဝင်တက်မာယာဓာတ်နဲ့ခုတ်မြည်ဟုဓာတ်ကိုချွတ်ဓာတ်မချွတ်တော့ကြောင်းနွားနှင်တန်းချွန်သည့်နှင့်ရိုက်သူ့ရှင်ကျွန်တော်နှလုံးကွဲကြည်သည်ပေါ့ဒီတစ်ခါတော့ကျွန်တော်သူ့ရှင်လိုအချစ်မျိုးပြင်ကိုစေတာကြောစဉ်ဆုတ်ချပြီးအချစ်မှုပြေးမှနာကြည့်မှုချိတ်သွင်းပြေးလျင်ဝင်တိုက်ခဲ့ရပါရှင်းရှင်းလင်းလင်းပြောရရင်အဲ့ဒီချိန်လောက်မှကျွန်တော်မကိုနာကြည့်ခဲ့ပြီးပါပြီသူရှင်လိုပဲတွန်းဝေ့ဝေ့ဒီနေ့ချက်နဲ့တကွပြအောင်ဓာတ်နဲ့ခုတ်ပစ်ချင်ခဲ့တယ်အညာတာဆုံးအနေနဲ့တော့နှလုံးသားချွန်းသီးနဲ့ရိုက်မယ်မတက္ကသိုလ်ဆေးရုံတက်ရချောင်းတည်ရတဲ့ချိန်မှာကျွန်တော်အစီအစဉ်တကျအချစ်ပြူဟာတွေချမှတ်ခဲ့မဟာဗျူဟာအရတော့မရဲ့နှလုံးသားပွိုင်ကိုကွန်မန်ဒိုနေနဲ့စီနေရလိမ့်မယ်ကျွန်တော်ဘက်ကအကြဆုံးများနိုင်တယ်အရေးမကြီးဘူးနှလုံးသားတောင်ကုန်းကိုတိမ့်ပိုက်မိဖို့အရေးကြီးတယ်မဟာဗျူဟာမြောက်နှလုံးသားတောင်ကုန်းပဲအမေရစီနေတိမ့်ပိုက်နိုင်မှဖြစ်မယ်ဒီတော့ဆေးရုံကိုမနက်တိုင်းညနေတိုင်းသွားတယ်အချိန်ရရင်နေခင်းမှလာခဲ့လေအတက်နိုင်ဆုံးအယူရဆုံးအချင်နာဆုံးပြုစုတယ်ဒီအတွင်းမှာချစ်ဆိုရက်စကလုံးအရေးတောင်မပြောဘူးအမတန်ယူသားတန့်စင်နဲ့ပြုစုယူရမှုတွေပေးပြလိုက်တယ်ကိုခန္ဓာအရာရုပ်ရော်နေတဲ့အချိန်မှာစိတ်အင်းအားအနည်းနဲ့အများချုပ်ငယ်နေခဲ့မှာပါပဲအဲ့ဒီခွင့်ရေးကိုအမိရယူပြီးအစွမ်းကုန်ကျင်နာယူရပြခဲ့တယ်ပြပြရီရီဟန်ဆောင်တယ်ကျွန်တော်စိတ်ထဲက
ကြရီးပြတ်ဆုံးဖြတ်ထားတာကထက်စွာသောတန်ရှင်သားနဲ့လွှားလွှားစင်ကြောင်မနှလုံးသားကိုချိန်မွှပြလိုက်မယ်အဲ့ဒီချိန်တွင်မှာကျွန်တော်မျက်လုံးတွေကိုဆုံးရှုံးနေတာမှုအရေးရောင်တွေလွှမ်းနေအောင်ရည်ဝေစွာညှို့ထားတယ်မချပြခဲ့ဘူးတဲ့တပ်ပြင်းမျိုးကိုလည်းအသေးမှတ်ထားပြီးအဲ့ဒီတိုင်းကျွန်တော်မျက်လွှာချဆေးရုံကြံကင်းညိုလဲလဲကိုမမြင်ပဲတွေ့တွေ့စိုက်ကြည့်တမကြီးကိုဖြည်းဖြည်းချင်းချအရိအိုက်တင်နဲ့မရဲ့နှလုံးသားကိုတဆချင်းပြန်နှဲ့ခဲ့တယ်ကျွန်တော်ဝက်စားဆင်ရမှုမှန်သမျှကိုအကုန်ပြောင်းပြလိုက်တယ်စပင်ကိုတတ်တတ်ရရညှက်တယ်ဖြည့်ရတန်တန်ရှင်းရှင်းနေပြတယ်တတ်ရတဲ့အဝက်စားတွေဝတ်တယ်မျက်နှာကိုတော့ညှို့ထားတယ်ညဝင်းတွေကိုရီဝေနေစေတယ်မရှိမှဆက်လက်မတော့ဘူးမခေါင်းကလေးမူတာတော့ခြေမကန်မိလက်မကန်မိပုံစံနဲ့ပြုစုယူရတယ်ခြေသေးလက်သေးတွေကိုတယုတ်တရညှက်ပေးတယ်။ဒါပေမဲ့ခြေစကားရှိတော်မှဖွားဖွားညင်တာမစိုးရဲဘူးကွယ်ဆိုရဲအကိုစန်းညာခြေစွေရဲ့တချင်းတိုင်းနေပြလိုက်တယ်။ဆရာဝန်နဲ့သူနာပြုဆရာမကြီးဒေါက်တင်ထင်းမြင့်ပေးထားတဲ့ဆေးတွေကိုအချိန်အတိအကျတယုတ်တရတိုက်ပေးတယ်။ရေချဲကြီးကိုကိုယ်တိုင်ကြိုပြီးတိုက်တယ်။တက္ကသိုလ်ဝန်ထမ်းရှိတာတွေကကလမကြီးတွေစီမှာနွားနုဆစ်ဆစ်ရတယ်။တက္ကသိုလ်ချဖို့ပဲသိတာပေါ့။အဲ့နွားနုဆစ်ဆစ်ဟာမအတွက်တရိပ်ရိပ်တက်နေတဲ့အစိတ်ဖြစ်စေရမယ်ဆရာဝန်ခွင့်ပြုသမျှအာဟာရဖြစ်မဲ့အစားအသောက်တွေကိုတယုတ်တရားကျွေးတယ်အဲ့ဒါရက်ဆက်တဲ့ခင်ဗျာထင်လို့အစာရင်အစိတ်တည်စေမယ်ဆေးပဲမရဲ့စိတ်လို့မကြောတဲ့အသေးနှလုံးကိုကာဖိုင်နဲ့ကျူတဲ့အချင်းသာအယူရတွေတုံးပြီးပရစင်လုတ်တလို့တိုက်စားပြစ်လိုက်တယ်ပုံပေါ်လာပြီဆိုတဲ့ချိန်တနည်းအားဖြင့်ပြောရရင်ကျွန်တော်ဘက်ကတည်တည်ချာချာရိုင်းပြီလို့သိရတယ်။မနေပြန်ကောင်းစားပြုတဲ့အချိန်မှာသူ့ရှင်ရဲ့ချွန်သေးနဲ့တူတဲ့ထိထိမိမိနဲ့အချစ်လက်ဆုံးစကားနည်းနည်းပြောပြီးအပြက်ဖြတ်ပြစ်ဖို့စကြိုးစားတယ်။အဲ့ဒီနေ့မှာမဆေးရုံကဆင်းပြီးကျွန်တော်လာခဲ့တယ်။ဓာဘူးကအစထမိန်အထိတိမ့်ပေးတယ်။မကထမိန်နဲ့မတိမ့်နဲ့တားတယ်။ကျွန်တော်ကအဲ့ဒါရအယုံကြည်မရှိပါဘူးထမင်းကိုကင်လို့ဖုံးနေတယ်ဆိုတာမဟာပုရိသဝါဒကအမျိုးသမီးတွေကိုနှိမ်ဖို့ဖြီးထားတာပါလို့ပြောခဲ့တယ်အဲ့ကိစ္စတွေပြီးတော့မကိုညှို့ချရတဲ့မျက်နှာထားနဲ့ခဏစိုက်ကြည့်ပြီးမကိုကျွန်တော်နှလုံးသားပဲပြေးနိုင်တော့တယ်ခုလိုအနီးကပ်ပြုစုပြေးနေရတာနေ့စဉ်နဲ့အမျှမရဲကြနေတယ်လို့ပါပဲခုမနေကောင်းပြီပဲဒါကြောင့်အဝေးကပဲဒါပါပဲလေခွင့်လို့ပါမနောက်ဆက်ခဲ့ပါတယ်ကျွန်တော်ခေါင်းကိုငုံထားတယ်စမင်းသားရင်ကိုချင်းချတဲ့ခါစောင့်လေပုံမှလေမောင်းမဲဆုံးအတူဆက်ဆန်ကယူရက်လေအကြံပေါ်၍ဘေးရန်သူတော်လေဘေးရန်သူတော်လေဟဲဟဲဟဲလို့ဆိုရင်ဗာမျက်ရည်မှမကြပဲစပင်ဖားရချပြီးလက်မောင်းပေါ်မျက်နှာမှောက်ချလိုက်သလိုပုံစံပေါ့ငါ့ကိုရင်နှင်းစေတဲ့စကားလုံးမျိုးပြောပြီးကြလူလူမျက်ရည်ကိုတုတ်သလိုညခန်းဆက်ကိုတုတ်တယ်အကယ်မီရှော့ပေါ့တကယ်မငိုပဲရည်ချင်းစိတ်ကိုတခွိခွိမျိုးသိရင်ညရဲ့ကြပြတာငိုပြတာအဲ့ဒါနေပြူဟာတွေပါခင်ဗျာမိမမာယာတဲကိုဗျာဆိုတာမှားတယ်ယောက်ျားမာယာဟာပင်လေကန်းဆက်မြင့်ချောင်းအင်းအားရှိရှိသမျှတဲစုတွေထက်ပိုတယ်27ကျွန်တော်မကောင်းအဲ့ဒါလို့လို့ကြလူလူမျက်ရည်ကိုတုတ်ဟန်ပြုမျက်ရည်ဝိုင်းလာတာကိုမြင်အောင်ပြတပ်ပြင်းကြီးချခြာကနေလှစ်ထွက်မဟာခက်မမာခက်ပြက်ပြက်သမားဆိုပေမဲ့ဟဲ့နေုံလေးတဲ့ဒီလောက်ပဲပြောတယ်အဲ့လိုဖြစ်လာရင်ဘာလုပ်မလဲဆိုတာလဲကြိုတင်ပြင်ဆင်ပြီးသားခဏရက်တယ်လှဲ့မကြည့်ဘူးကျွန်တော်ကြောပြင်းတိတ်နေတယ်ရှိုက်ပြလိုက်တယ်မကကပုတ်ကီယိုလေးနဲ့ကျွန်တော်နာလာပြီးအဲ့လိုမဟုတ်ပါဘူးကွယ်စားတဲ့ပြင်းတွေပို့ကြိုက်သေးကျွန်တော်ညကွင်းမှာအစင်းသားမိတော့မယ်အဲ့လိုအခြေအနေမျိုးကိုမတော်တဆဖြစ်ဖြစ်ရောက်ခဲ့ရလေခင်ဗျာစိတ်နိုင်ရဲ့လားမကျွန်တော်ကိုတနာချစ်ဖြစ်ဖြစ်မချစ်ဖဲနေနိုင်ခဲ့ရဲ့လားကိုယ့်ဘာသာကိုယ်ပဲဖြေကြည့်နော်ကျွန်တော်ထောင်ထားတဲ့ချစ်ကြုံတွေကိုမဝင်တိုးခဲ့တာပြင်းနဲ့နားပြက်လေဤဖြစ်ခဲ့တာအမှန်ပဲစေဘောလေးမင်းကြီးပြီး
စိတ်သက်အောင်ခဏနှစ်ထားသလိုမကောမိကလေးညှိလိုက်နှက်လိုက်ပြီးမှ၂၀နှစ်ပြင်းညွတ်နားပြက်လေ၏သို့မဟုတ်စက်သိမ်းမကောင်းပါသို့မဟုတ်စက်သိမ်းကောင်းသားပဲငင်းချန်တောင်တာဘက်ကခမရရဲ့တပည့်မလေးတွေပို့ပေးတဲ့တနခါစစ်စစ်တွေခမရပါမှပြေစေခဲ့တယ်ကျွန်တော်စီမံကိန်းတိုင်းစက်သိမ်းကဟာခမရနဲ့နီနီကက်ကက်နေခဲ့တဲ့အဲ့ဒီအချိန်တွင်မှခမရတောင်းဆိုသမျှပြည့်ညက်တွေကိုယာယီလိုက်ရောခဲ့တယ်ခမရမကြိုက်တာဘာတစ်ခုမှမလုပ်ခဲ့ဘူးအတတ်နိုင်ဆုံးယူရကျင်နာဟန်ဆောင်ခဲ့တယ်ပြီးတော့ကျွန်တော်နဲ့မှတက္ကသိုလ်ရိခာကိုရောင်ဘေးကိုညာဦးဘက်မှသွားကြတယ်ညအမောင်ပြိုစညောင်ညိုပင်ကြီးအောင်မှာပူးရှင်ထိုင်နေဝဒဝညင့်လဲအိမ်မဆိုးတခုခမားကိုပြန်ပေးလိုက်တယ်23အမောင်တမောင်တထုံဆောင်နောက်ဖေးကလာတဲ့ဝါလဲလဲမီးအောင်လေးပဲရှိတယ်ဘသူမှကျွန်တော်တို့ကိုမမြင်သာဘူးမထိုင်လေးရှိတဲ့အတိုင်းဒုကလေးနှစ်ဖက်ပူးခြေဆင်းပြေးထိုင်နေတယ်မောင်ကရွက်ချောင်းညိုတွေပေါ်မှာပတ်လက်လှဲရင်းမရဲ့ပေါင်ပေါ်မှာကောင်းထားတယ်။မကမောင်ကိုငုတ်ကြည့်နေတယ်။မောင်စပင်လေးတွေကိုပုတ်တက်နေတယ်။မောင်မကိုညှို့ရော်တဲ့အပြုံးနဲ့ကြည့်နေတယ်။မောင်ညက်ရီဝိုင်းပြတယ်။ဘာဖြစ်နေတာလဲမောင်။မောင်တပြင်းလေးရှက်တယ်။မစီကအခွင့်အရေးလေးတစ်ခုတောင်းချင်တယ်။ကဲတော့မကဲအောင်တော့မောင်စိတ်မချနိုင်သေးဘူးလားမရဲ့မောင်ကိုချင်းတရားကိုနည်းနည်းလေးဖြစ်ဖြစ်အတိအမှတ်ပြုလိုက်ပါလားခဲပါကွယ်မောင်ယုံပါတယ်ဟုတ်ပြီလားပြောပါများလဲဒီနေ့မောင်တို့ဘဝအတွက်အရေးကြီးဆုံးစကားပြောစရာရှိတယ်ဒါပေမဲ့အဲ့ဒီစကားမပြောခင်မောင်ကိုဖတ်ပြီးအားရအောင်ငိုပြရစေလားအယူလေးငိုလို့ပဲမဆုံးနိုင်ဘူးထန့်နေစက်အောင်မလို့လားမနေဆက်ပါဘူးမောင်ဘယ်တော့မှမနေဆက်ဘူးမောင်ကိုမောင်တသက်လုံးနှိပ်ဆက်ရတော့မှာမဟုတ်ပါပြောရင်မောင်တန်တယ်တအားရှိုက်ငိုလာတယ်ဘာရီများဖြစ်လို့လဲကွယ်မကစိုးရင်တကြီးလေးတန်နေမေးတယ်ပြောပါမယ်မရဲ့မောင်ငိုပြရစေဦးနော်ပြီးတော့မောင်ငိုတယ်မောင်ပေါ်ပေါ်မှာညနာအပြည့်ရှိုက်ကြီးတငင်ငိုတယ်မကမောင်ဆန်စာလေးတွေကိုပုတ်တက်ရင်ချော်တယ်တိတ်တော့လေကွယ်မောင်အားရအောင်ငိုရှိုက်ရင်းနဲ့မောင်မကိုတိတ်ချစ်လို့ဟိုးဟိုးတခါကဒီနေရာမှာဒီချိန်မျိုးမှာမကိုမပါပြင်ကလေးကိုတော့မထိရက်ခဲ့ဘူးဒါပေမဲ့အခုမောင်ပါကိုအားရအောင်ရိုက်ဆန်းပါမတန်တော်ဆူဆူရရင်မောင်ကိုကြည့်တယ်ဘာများဖြစ်လို့လဲကွယ်မောင်မနဲ့ကဲ့ရထိုင်လိုက်တယ်နေပြင်ပေါ်ကညိုရွက်ကြွေတွေကိုကြည့်မောရင်တပြင်းချတယ်တစ်ချိန်ကမချပြပိုးခဲ့တယ်တပြင်းမျိုးပဲပြီးတော့ရှိုက်တန်နည်းနည်းဆွတ်ပြီးမောင်ဆက်မပြောပြရစေနဲ့မရဲ့မောင်ကိုနားလဲခွန့်ထုတ်လိုက်ပါတော့ဘာလဲဘာကြောင့်လဲဟမ်မမဘေးလေကြီးတစ်ခုရသွားပြီမောင်ရှင်ထဲမှာပြုံးနေတယ်မနဲ့မောင်ကြားမှာအချောင်းပြချက်တွေမလို့အပ်တော့ဘူးလို့ထင်ပါတယ်မရဲ့မောင်ကိုမောင်နေနေအောင်ချစ်တယ်ဆိုတာကိုတော့အသေးမှပြုပေးပါကွန်ပျူတာထက်အစရထောင်တာတဲ့မရဲ့အုံတော်ထဲမှာပုံစံကြီးတစ်ခုကိုအပြေထုံနေပြီမကတိတ်လှင်နေတိတ်ပါတယ်မင်းမောက်ခွာချင်ပြီလားမဟုတ်ဘူးမောင်မောက်မခွာနိုင်ဘူးဒါပေမဲ့ဘာဖြစ်လဲပြောမလေတန်နေနေပြန်မာလာပြီဒီနေ့မမောင်ကိုနှုတ်ဆက်ရတော့မယ်တသက်စာနှုတ်ဆက်ရတော့မယ်အချောင်းပြချက်တွေမောင်မပြောချင်ပါဘူး
မောင်တွေ့ဝေမိုင်မဲမှုတစ်ခုပဲလို့သဘောပေါက်လိုက်ပါတခုတော့မောင်ပြောနိုင်တယ်မကိုတသက်လုံးချစ်နေပါမယ်ပြီးတော့မောင်ငိုရှက်ပြလိုက်တယ်ဟန်ဆောင်မျက်ရည်တွေပါမပြန်ပြီးတွေ့ဝေသွားတယ်ရှင်းရှင်းပြောကွယ်မင်းတခြားတယောက်နဲ့ဖြစ်နေပြီလားအဲ့ဒါကိုမကခွင့်လွှတ်လိုက်ရမှာလားခွင့်လွှတ်ဖို့မဟုတ်ဘူးရိုက်ဖို့မောင်ပါကိုဘယ်ပြန်ညာပြန်အားရအောင်ရိုက်ပေးဖို့မခဏလေးတွေ့ရသွားတယ်ပြီးတော့ခေါင်းခါတယ်ဖြည်းဖြည်းလေးနှာခမ်းလေးကိုဖိကိုက်တယ်တွေ့ငေးနေတယ်ထိပ်ပြီးခမရကိုထိပ်ပြီးမောင်မျက်ရည်တွေကြားထဲကတင်းမှဆူရှရမျက်လုံးနဲ့ကြည့်တယ်ဘာတွေဘလို့ခံစားလိုက်ရတယ်လဲဆိုတာမကိုယ်တိုင်းပဲသိလိမ့်မယ်မောင်ရှိုင်ငယ်လျက်ဆက်ပြောတယ်မောင်မောင်ထပ်ပြီးမလဲစားပေးရစေနဲ့တော့ဒါပေမဲ့မရဲ့နောက်နောက်တွေ့ရင်တော့မောင်ကိုနှုတ်ဆက်ပါနော်ပြောရင်မောင်မောင်ကိုဖန့်ငိုတယ်ရှက်ကြီးတငယ်မောင်ငြိမ်းနေရကမောင်ကိုပြန်ဖက်ပြီးငိုတယ်တကယ်ငိုရလားငိုပြရလားဆိုတော့မောင်မသိဘူးမပဲသိလိမ့်မယ်မောင်ကတော့အရာတွေအားလုံးဟန်ဆောင်တာကြည့်ပါပဲအဲဒီနောက်မပါပေါ်ကမျက်ရည်နဲ့ရောနေတဲ့တောင်သားတနက်ခါတွေကောင်းအောင်မောင်ရှိုက်လိုက်တယ်ပြီးတော့မရဲ့ပခုံးလေးကိုငင်းငင်းသာသာဖတ်ပြေးမကောအဆောင်မလဲပေါက်တန်တကားလေးအထိလိုက်ပို့တယ်တကားလေးနဲ့မလှမ်းမကန်းအမောင်ရိတ်မှာမခဏရက်ပြေးမောင်ပါပေါ်ကဟန်ဆောင်ပန်ဆောင်မျက်ရည်စာလေးတွေကိုဆက်ခနေနမ်းရှုပ်ယူသွားတယ်တန်တကားကိုဖြတ်ဝန်းတယ်။ပုံနေစီယိုလေးပေးမှာခဏရက်ပြီးမောင်ကိုလှည့်ကြည့်တယ်။နှာခမ်းကလေးကိုအသာဖိကိုက်တယ်။မပြေးုံတမဲခြေလန်းတုတ်တုံနဲ့ခေါင်းငုံရင်အဆောင်ထဲဝင်သွားတယ်။မောင်ငေးမောချီဟန်ဆောင်ပြီးခက်ကြကြလေးရက်နေခဲ့တယ်။ပြီးတော့ပြန်လှည့်ထွက်ရင်ပြုံးလိုက်တယ်။သူရှင်သည်ကျင်းတွေကိုရတော်မူလျင်မြို့မှထွက်ခဲ့၏မခမရကျုပ်ကိုမချစ်ခဲ့ဘူးဒီလိုပါပဲကျုပ်ကလည်းခမရကိုနှစ်နှစ်ကာကချစ်ခဲ့တာမဟုတ်ဘူးဒါပါပဲစာဖတ်သူခမရဒီဝိထုမှာပါတဲ့အချက်လက်တွေကနည်းနည်းလေးပဲအမှန်ကန်ဖြစ်ပါတယ်အများအပြားကလောဆက်တွေပါစိတ်ကူးရင်ဝိထုပါဝိထုဆိုမှတော့စိတ်ကူးရင်ရတာပေါ့ဗျာသူရှင်နှလုံး꿰ချေသည်နှလုံး꿰တာကျွန်တော်လားသူလားမသိကြဘူးမောင်ဝန်းနာပြပါပြီကျေးဇူးတင်ပါတယ်အားလုံးပေးခဲ့ကြတဲ့အားလုံးကျမ်းမာပျော်ရှင်ပါစေဗျာ